အခုတင်ဆက်ပေးမယ့်သတင်းကတော့သမ္မတဦးသိန်းစိန်အမေရိကန်သမ္မတအိုဘားမားနဲ့ယနေ့မှအင်ပီရိုမှာတွေ့ဆုံမယ့်ဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အမေရိကန်သမ္မတဘာရက်အိုဘားမားရဲ့ဖိတ်ကြားချက်အရအမေရိကန်ကိုအလုံးသဘောခီးရောက်ရှိနေတဲ့သမ္မတဦးသိန်းစိန်ဟာဘာရက်အိုဘားမားနဲ့အင်ပီရိုမှာယနေ့မှတွေ့ဆုံမှာဖြစ်ပါတယ်။တွေ့ဆုံရမှာနှစ်နိုင်ငံခေါင်းဆောင်တွေဟာနှစ်နိုင်ငံဆက်ဆံရေးမြန်မာနိုင်ငံမှာပေါ်ဆောင်နေတဲ့ပြည်ပြင်ပြောင်းလဲလုပ်ငန်းစဉ်များဆက်လက်အကောင့်ထည့်ဖို့ရေးအမေရိကန်ကမြန်မာနိုင်ငံပေါ်ချမှတ်ထားတဲ့အရေးယူပိတ်ဆို့မှုများရုပ်သိမ်းရေးကိစ္စရပ်တွေကိုဆွေးနွေးပွဲရှိရာဖြစ်ပါတယ်။သမ္မတဦးသိန်းစိန်ဟာဝါရှင်တန်စံတော်ချိန်ပြီးခဲ့တဲ့မေလ16ရက်နေ့မနက်ပိုင်းကဝါရှင်တန် DC ကိုရောက်ရှိခဲ့ပြီးညနေပိုင်းမှာဝါရှင်တန်မှာရှိတဲ့လင်ကွန်းအထိမ်းအမှတ်အဆောက်အဦကိုတွားရောက်လေ့လာခဲ့ကာဝါရှင်တန်ရှိမြန်မာတန်ရုံမှာမြန်မာမိသားစုဝင်300ခန့်နဲ့တွေ့ဆုံခဲ့ပါတယ်။အဆိုပါတန်ရုံအပြင်ဘက်မှာအပြောင်းအလဲကိုလက်မခံနိုင်သူတချို့ကဆန္ဒထုတ်ဖော်ပြသခဲ့ပြီးဆန္ဒပြသူ5ယောက်6ယောက်သာရှိပေမဲ့အခုတစ်ချိန်မှာအခြေကတ်သက်ချက်များကြောင့်ဆန္ဒပြသူတွေနဲ့တွေ့ဆုံနိုင်ခြင်းမရှိခဲ့ပေမဲ့မြန်မာတန်အမတ်ကြီးကတော့အခြေအနေပေးရင်သူတို့ကိုတွေ့ဆုံရှင်းပြမယ်လို့တမ္မရာရဲ့ပြောရေးဆိုခွင့်ရှိသူဦးရဲထွတ်ကရင်းရဲ့ Facebook စာမျက်နှာမှာရေးသားထားခဲ့ပါတယ်။ American ခီးစဉ်အတွင်းတမ္မရာဘာရက်အိုဘားမား American အစိုးရအရာရှိများလွှတ်တော်အမတ်များနဲ့တွေ့ဆုံချိန်မှာမြန်မာနိုင်ငံအပေါ်အရေးယူပိတ်ဆို့မှုတွေကိုဆိုင်းငံ့ထားခြင်းမဟုတ်ဘဲဥပဒေကြောင့်အရာလုံးဝရုပ်သိမ်းသွားဖို့ပြောဆိုမှုများပြုလုပ်သွားမယ်လို့တမရဦးသိန်းစိန်ကမြန်မာမိသားစုများနဲ့ဝါရှင်တန်မှာတွေ့ဆုံခြင်းကပြောကြားခဲ့ပါတယ်ရှင်ကျွန်တော်ရဲ့ဥရောပနဲ့အမေရိကကြီးစင်မှာအတင်းတောက်သုံးနိုင်တဲ့ယောဂတ်ကိုလူကြိုက်ရမ်းများတာတွေ့ရပါတယ်။တခြားသာခေါင်းလုံးကိုလူတိုင်းကတောက်ပြီးတောက်ချင်ကြတယ်Let's meal yoga မှာလက်ဆက်တဲ့နွားလို့သီးနှံလေးပါဝင်လို့တမ်းပါစီဝမ်းပြတနာလေးကျင်းပါလေအရှိတောင်အာရှရင်အကောင်းဆုံးနံပါတ်1 Dash Meal Yogurt